တငင်းကြားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်မြမယူရမုတ်လေးတစ်ခုဖြစ်တဲ့မုတ်ကတိုးဝါကိုလုံးမှာဖြစ်ပါတယ်မြမယူရမုတ်တီရောင်းတဲ့ဆိုင်မှာမုတ်ကတိုးဝါကနောက်ပိုင်းတိတ်ပြီးတော့မမြင်ရတဲ့မုတ်ထဲမှာပါပါတယ်ကျွန်တော်ကဒီမုတ်ရဲ့အလုံးကြီးလေးကိုမြမယူရမုတ်လုံးကြီးများစောက်ထဲအတိုင်းကျွန်တော်ပြန်ပြီးတော့လှုပ်ထားခြင်းဖြစ်ပါတယ်ပေးလုံးကိုကျွန်တော်လောဘကြီးပြီးတော့စံချိန်ခွက်တစ်ခွက်ခွဲလောက်တုံးလိုက်ပါတယ်အမှန်တော့တစ်ခွက်လောက်ဆိုရင်အတော်ပဲဖြစ်ပါတယ်ပဲတွေကိုကျွန်တော်ကပြုတ်ကတာနူးလွယ်စေဖို့အတွက်တညာလုံးရေစိမ်ထားပါဗျ။တတိထားမှာကရေစိမ်တဲ့အခါမှာရေခဲတာတွေထည့်ထားပါမဟုတ်ဆိုရင်ပဲတွေကအချင်းဆိုနံသွားတတ်ပါတယ်။ရေစိမ်ထားတဲ့ပဲတွေကိုရေဆေးမယ်ရေဆေးပြီးတော့ရေစစ်ပါရေစစ်ပြီးတော့မှရေတန်းနဲ့ပြန်ပြီးတော့နူးအီးတဲ့အထိပြုတ်ပေးပါ။လက်လေးနဲ့ဖွက်ဖွက်လေးဖိကြီးလိုက်လို့ပဲတွေကအလုံးဝပြုတ်ဤသွားပြီဆိုရင်တော့ရပြီဖြစ်ပါတယ်။ပဲလုံးကိုမြမယူရမုတ်တွေတော်တော်များများမှာတုံနေရှိပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့လိပ်ပြာမုတ်လုပ်တဲ့အခါမှာလည်းတုံနေရှိပါတယ်ပဲလုံးပြုတ်ထားတဲ့ရေတွေကိုသွန်ပြီးတော့ရေစစ်ထားပေးပါပဲနှစ်လုတ်ဖို့အတွက်ထညက်ရေကိုကျွန်တော်ကြိုပါတယ်မုတ်လုတ်ထညက်ဒါမှမဟုတ်ရင်ရိုးရိုးထညက်ကို၅လုံး၆လုံးတော့ရေထည့်မယ်စားလေးနဲ့ငယ်ထည့်ပြီးတော့ခက်ပြစ်ပြစ်လေးဖြစ်အောင်ကြိုပေးထားပါမုတ်ကတိုးဝါကအီအီလေးနဲ့မှပို့ပြီးတော့စားကောင်းတာကြောင့်ကောင်းချင်းမုတ်နှစ်ခွက်ရဲ့နောက်ပြီးတော့ဆန်မုတ်ကဒီခွက်ရဲ့လေးပုံတစ်ပုံလောက်ပဲထည့်ပါတယ်ဒါမှမုတ်ကပို့ပြီးတော့ပြော့ပါမယ်မုတ်ကိုအနေငယ်ပွားစေဖို့အတွက်ဘေကင်းပေါက်ဒါလေးအနေငယ်ရဲ့စားရဲထည့်ပါတယ်မူလမုတ်လုံးညီမှာတော့ဘေကင်းပေါက်ဒါကိုမထည့်ပါဘူးကျွန်တော်ကမုတ်သားကိုနည်းနည်းလေးပွားစေချင်လို့ထည့်တာပါအမုတ်တွေကိုအားလုံးနှစ်ဆောင်ဝေပြီးွားရင်ရေးထည့်လို့ရပါပြီရေထဲတဲ့နေရာမှာရေနွေးထည့်ရပါတယ်ရေကြဲလေးထည့်ရပါတယ်ရေချိုးစားကြတော့ခမန်းကြီးအမုတ်နှစ်ခွက်ဆိုရင်ရေကတစ်ခွက်လောက်ထည့်ပါတယ်ဒါပေမဲ့အခုလိုမျိုးဖြည်းဖြည်းချင်းထည့်ပြီးတော့နေသွားပြီတာတော့ပိုတော့ကောင်းပါတယ်မုတ်သားရဲ့အပြော့မှာကမုတ်လုံးရေပေါ်လှုပ်တဲ့အပြော့မှာဆိုရပါပြီမုတ်ကိုအစာသွတ်မှာဖြစ်တဲ့အတွက်ကြောင့်အရန်မှရင်မုတ်တရားကွဲအပ်သွားနိုင်တာကြောင့်ပြော့ပြော့လေးဖြစ်မာတာအစာတုတ်ကတာပို့ပြီးတော့အဆင်ပြေပါတယ်အားရပါရနေပြီးသွားရင်ခမန်းကြီးနိုင်ဝက်လောက်နှက်ထားပြီပါပဲတွေကိုငရုပ်စုံနဲ့ထောင်းနေရသလိုကျွန်တော်ကကြတော့အခုလိုမျိုးပဲဇွန်းလေးနဲ့ခြေလိုက်ပါတယ်ကျိတ်ဆက်နဲ့ကျိတ်ရင်တော့အသားကျိတ်ဆက်နဲ့ဆိုရင်အဆင်ပြေပါတယ်အတီးဖြော်ဇက်နဲ့ကျိတ်တယ်ဆိုရင်တော့ရေလေးနဲ့ငယ်ထည့်ပြီးမှကျိတ်ပေးပါပဲတွေအားလုံးကျေသွားပြီဆိုမှအချိုရတာကိုမိမိစိတ်ကြိုက်ထည့်လို့ရပါတယ်ထည့်ပြီးသွားရင်လည်းဒီတညက်ရေအားလုံးခမ်းသွားပြီးတော့ပဲအနှစ်ပုံစံရသွားအောင်တော့ပြန်ပြီးတော့အပူပေးရမှာဖြစ်ပါတယ်ပဲတွေကိုအခွန်မှာထည့်ပြီးတော့ကျွန်တော်ကခြေထားတဲ့အတွက်အခွန်အဖက်ဖက်တွေကိုစားတာမကြိုက်ဘူးဆိုရင်ဒီအခုလိုမျိုးရတဲ့ပဲနှစ်တွေကိုစကားတိုက်ချလို့ရပါတယ်စကားတိုက်ချတဲ့အခါမှာအပေါ်ကအခွန်တွေပါသွားမှာဖြစ်ပါတယ်ဒါဆိုရင်တော့မုတ်ကိုအစာတက်လို့ရပြီဖြစ်ပါတယ်ခမန်းကြီးမုံလုံးရေပေါ်နှစ်ဆစာလောက်မုံလုံးလေးလုံးမယ်လုံးပြီးတော့ပဲတွေကိုထည့်ပြီးတော့အစာတက်လိုက်ရုံပါပဲကျွန်တော်ကမုတ်သားကိုခက်ပြော့ပြော့လေးလှုပ်ထားတာဖြစ်တဲ့အတွက်ကြောင့်အစာတက်တဲ့အခါမှာအနေငယ်လေးခတ်ပါတယ်မုတ်ကတိုးဝါမှာအပေါ်ကဒီမုတ်သားကအရသာအများကြီးမပါတာကြောင့်အထက်ကပဲနှစ်လေးကိုချူချူလေးထည့်ထားမှသာစားတဲ့အခါမှာအီအီလေးနဲ့ပို့ပြီးတော့စားကောင်းပါတယ်မုတ်ဖွားစီထည့်ထားတဲ့အတွက်ကြော်တဲ့အခါမှာစီအိုမီယာပြင်းပြင်းနဲ့လုံးဝမကြော်ဘဲနဲ့မီယာအသေးဆုံးလေးနဲ့ပဲစိတ်ရှိလက်ရှိဟိုဘက်ဒီဘက်လှမ်းပြီးတော့ကြော်ပေးပါမုတ်လက်ကောင်မုတ်ကတိုးဝါနောက်ပြီးတော့ဒီလိုမျိုးကောင်းချင်းတွေကိုကြော်တဲ့မုတ်တွေလုပ်တဲ့အခါမှာဆိုရင်ပုံမှန်ဆိုရင်တော့ငပြောသီးထည့်ပြီးတော့မုတ်တွေကိုပျော့ပြီးတော့ဆေးသွားအောင်နှဲလေးရှိပါတယ်ကျွန်တော်ကတော့ဒီနေရာမှာငပြောသီးထည့်ပြီးတော့မနေတော့ဘဲနဲ့အခုလိုမျိုးဖွာစီလေးနေပဲလုပ်တဲ့အခါမှာဆိုရင်မုတ်ကမွမွလေးနဲ့ပို့ပြီးတော့စားကောင်းတယ်လို့ထင်ပါတယ်အခုလိုမျိုးအနှဲငယ်ရွှေအောင်ပျော့ပျော့လေးတန်းလာပြီဆိုရင်တော့ကျွန်တော်ကဆေးလိုက်ပါတယ်အကယ်၍ကိုကအယောင်ရင်းရင်းကြိုက်တယ်ဆိုရင်ခက်ကြကြလေးကြော်ပေးပါပြီးတော့ရင်အေးခံလိုက်တဲ့အခါမှာမုတ်တရားပြန်ပြီးတော့ပြားသွားပြီးတော့ပျော့ပျော့အီလေးနဲ့စားကောင်းတဲ့မုတ်ကတိုးဝါကိုတုံတောင်းနိုင်ပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုအဆုံးထိကျေးဇူးပဲတင်ခဲ့ကြအောင်ကိုကျေးဇူးအထူးပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သိမ်းလဲ like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာတင်ခဲ့ကြအောင်ကျမ်းမာဖြစ်ရှင်ကြပါစေ bye bye